ပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့ကစပြီးမင်းထက်မြို့မှာမင်းထက်ဒေသကာကွယ်ရေးတပ်ဖွဲ့ CDF နဲ့စစ်ကောင်စီတပ်တို့မနေ့ကဩဂုတ်လ18ရက်နေ့အထိ4ရက်ဆက်တိုက်တိုက်ပွဲတွေပြန်ဖြစ်နေပါတယ်။တိုက်ပွဲဖြစ်ပွားရာအနီးနားရွာပေါင်း6ရွာကဒေသခံတွေတောတောင်နေစီကိုစစ်ဘေးရှောင်နေရတယ်လို့မင်းထက်မြို့စစ်ဘေးရှောင်ကူညီကယ်ဆယ်ရေးလုပ်ငန်းလုပ်ဆောင်နေသူတို့က RFA ကိုပြောပါတယ်။ထပ်ပြေးရတော့ရှိတယ်သူတို့ကလက်နဲ့ကြီးတွေတုံးတာဆိုတော့ဒီဘက်ကလည်းသူတို့ကလည်းမထပ်ပြေးလို့မရဘူးလေနော်အဲ့ဒါကြောင့်သူတို့ကတော့ထပ်ပြေးရတာပေါ့ခုဒီဖက်တီလည်းသူတို့လာမင်းလမ်းကြောင်းနေလေရွာတွေကအကုန်ထပ်ပြေးဖို့ပြင်နေတာပေါ့မထပ်ပြေးသေးတဲ့လူတွေကလည်းထပ်ပြေးဖို့ပြင်နေတာပေါ့တော်တော်များများထပ်ပြေးကြပါပြီအာသူတို့ဒီအခုကတော့ဒီဒုက္ခတဲ့စခန်းမီပုံစံညက်မီပုံစံထားလို့လည်းမရဘူးသူတို့ကထိုးစစ်တိုက်တောက်ဆောက်ကိုရှင်းနေတာဆိုတော့လေနော်တော့ရိတ်ခါချက်ထားလဲတလားလောက်ရှိပြီဆိုတော့ရိတ်ခါလမ်းကြောင်းလည်းမရှိကြက်နဲ့ထားလဲကျွေးရမရှိအဲဒါကြောင့်ကိုကြီးကွာနဲ့တော်ဒီထဲမှာအဲ့လိုမျိုးပြေးဖို့ပြင်းတဲ့လူကြီးလည်းရှိတယ်ပေါ့နော်ပြေးပြီးသားလူလည်းများကြီးရှိတယ်ခုနောက်ပိုင်းအဲ့ဒီတိုက်ပွဲကြောင့်ဟိုဘက်ကကျွန်တော်တို့ဒီမင်းသမတ်တူပြည်လမ်းမကြီးရဲ့အနောက်တောင်ဖက်ချန်းလို့လည်းပြောလို့ရတယ်ပေါ့နော်ဒီဖက်ချန်းကတော့ထပ်ပြေးတဲ့ရွာက9ရွာ6ရွာလောက်ရှိပြီသူတို့မနေ့ဖြိုးစစ်ကမနေ့ပြန်တော့ဒီနေ့ကိုထပ်ပြေးလုပ်မယ်ဆိုတော့ဒီဘက်ကရွာပေါင်း20ဝန်းကျင်တော့ထပ်ပြေးရအောင်မဲ့တဘောအခြေအနေရှိတယ်ဇလန်လ26ရက်နေ့ကမင်းထက်မြို့နယ်မကွေးအိမ်နူးမြို့မှာရှိတဲ့စစ်ကောင်စီစခန်းကဗိုလ်ကြီးတင်းထိုက်အပါအဝင်ရဲနဲ့စစ်သားအယောက်20ဟာမင်းတပ် CDF နဲ့ပူးပေါင်းလိုက်ကြပါတယ်စစ်ကောင်စီဘက်စီပြန်မသွားတော့ဘူးလို့ကြေပြူတဲ့အတွက်သူတို့တွေကိုလွတ်လွတ်လပ်လပ်နဲ့ဘေးကင်းတဲ့နေရာစီပို့ပေးနိုင်ဖို့စီစဉ်ထားတယ်လို့မင်းတပ် CDF ပြောခွင့်ရသူကိုရောမန်က RFA ကိုပြောပါတယ်လူတွေကလူတွေကိုကျွန်တော်တို့ဟိုခေါ်လာတယ်ပေါ့နော်ထိမ့်သိမ်းလာတယ်ခေါ်လာထားတယ်ပြီးတော့ကျွန်တော်တို့ကမေးတယ်စက်ကဆက်စီပြန်သွားမလားကျွန်တော်တို့ရေကိုကနေကိုလွတ်ရချွတ်ရပေါ့နော်လွတ်လွတ်လွတ်လပ်လပ်သွားမလားသူတို့စက်ကဆက်စီမှာပြန်တော့ကိုကလွတ်လွတ်လပ်လပ်ပြန်နေချင်တယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကလုံချုံတဲ့တနေရာရောက်အောင်ခရီးချေပြမယ်လွတ်လွတ်လပ်လပ်ပြန်သွားခွန်ပြုမယ်လွတ်လွတ်ကျတော့ကိုဗစ်ဖြစ်နေတော့သူတို့တွေမသွားကြသေးဘူးသွားလို့လာလို့မရသေးဘူးပေါ့နော်အဲ့ဒါဆိုတော့လွတ်တယ်ထိမ့်သိမ်းထားတယ်ဒါလို့နှိပ်စက်တာတော့လကောင်ပါတော့လကောင်ပါမရှိဘူးအကုန်လုံးဒီတိုင်းပဲဒီနေရာတနေရာမှာနေဖို့ပြောတယ်ဒါချင်းောင်းထားတာတော့ကောင်အချင်းချာတာတော့မရှိဘူးသူတို့အဲ့ဒီသူအလွတ်လွတ်လပ်ပဲခန်းထဲမှာနေမယ်သူတို့အေးစီနေမယ်အဲ့လိုမျိုးပဲရှိတယ်အချင်းအချင်းပြေးလာရင်ကျွန်တော်လွတ်လွတ်ကျွတ်ကျွတ်လုံချွတဲ့တနေရာတော့ဒီကျွန်တော်တို့လိုက်ပို့ပေးမယ်လိုက်ပို့ပေးမှာသူတို့ခရီးစီအတွက်ကျွန်တော်တို့နည်းနည်းပေါ့ပေါ့မယ်ဒီမှာသူတို့တောင်းသူတို့ဆက်ကြည့်သွားမှာပေါ့ကျွန်တော်တို့ကလည်းရွေးချယ်ခွင့်ပေးထားတာပေါ့ဘာလို့ချင်တယ်လဲဆိုတော့သူတို့လွတ်လွတ်လပ်ပေါ့နော်တွားချင်တယ်ပေါ့အဲတွားချင်တယ်ဆိုတော့အဲ့လိုမျိုးတွားချင်ကျွန်တော်တို့အဲ့လိုစီစဉ်ပေးတာပေါ့အဲ့ဒီစစ်ကောင်စီအရာရှိနဲ့တပ်ဖွဲ့ဝင်တွေမင်းတပ် CDF နဲ့ပူးပေါင်းပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီဘက်ကမင်းတပ်မျိုးကိုထိုးစစ်ဆင်လာခဲ့တာပါမင်းတပ်မျိုးကိုရိခါတွေမပို့နိုင်အောင်ဆက်သွယ်ရေးလမ်းကြောင်းဖြတ်တောက်ထားတဲ့အနေနဲ့မင်းတပ်မတူပီလမ်းမင်းတပ်မကွေးလမ်းကြောင်းတွေကိုစစ်ကောင်စီတပ်တွေကထိန်းချုပ်ထားတာကြောင့်ရိခါပြက်လက်နေတယ်လို့စစ်ပြေးရှောင်ကယ်ဆယ်ရေးလှုပ်ပေးနေသူနောက်တဦးက RFA ကိုပြောပါတယ်ခုထပ်ပြီးရဲ့ရွာတွေကလည်းအရင်တော့မထပ်ပြေးဘူးပေါ့ဒီဘက်ကသူတို့မလာသေးလို့ဒီမင်းတပ်မကွေညို့ညို့ရဲ့ကြားထဲပေါ်တော့လမ်းကလမ်းပေါ်မှာရှိတဲ့ရွာတွေကြတော့အခုမှသူတို့ကတော့ထပ်ပြေးမှနဲ့ဆိုတော့နောက်ထပ်တိုးလာမယ့်အခြေအနေမျိုးပဲရှိတယ်လုံးလုံးစီကတော့စစ်ပေးဆောင်ကတော့ရော့သွားတယ်အဲ့ဒီနေရအင်းစီပြန်နေလို့ရတယ်ဆိုတာကတော့မရှိတဲ့လောက်ပဲဗျဒီခါပြတ်ထားတာကြတော့လုံးလုံးကိုပါစားတဲ့ထုတ်အိုင်ဒင်းစားတဲ့ထုတ်လေးမျိုးစီဘူးတဘူးလေးတော့မတည်လို့မရတာကတော့ထက်ဆိုင်သွားရဲ့လောက်ရှိပြီ။ဩဂုတ်လ10ရက်နေ့ကလည်းလက်နက်ပစ္စည်းအပြည့်အစုံနဲ့လာရောက်ပူးပေါင်းတဲ့စစ်သားတွေကိုစုငွေ350ပေးပြီးတော့တွားချင်တဲ့နေရာကိုတွားနိုင်ဖို့စီစဉ်ပေးမယ်လို့မင်းတပ် CDF ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။မင်းတပ်မျိုးနဲ့မကွေးတိုင်းကြောက်ထုမျိုးတွေမှာအာနာဖီဆန်ရေး CDM လုပ်တဲ့စစ်သားတွေများလာတာကြောင့်သူတို့ကိုတွန်းအားတစ်ခုဖြစ်စေဖို့အတွက်အခုလိုကြေညာချက်ထုတ်ခဲ့တာလို့မင်းတပ် CDF အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကိုရောမန်က RFA ကိုပြောပါတယ်မင်းတပ်မျိုးတစ်ပိုင်းမှာကြောက်ထုလို့ပါလို့တတ်မှာဆိုရင်တပ်ကြီးတွေများတစ်ထက်များလာပြီပေါ့ဒီကြေလို့သူတို့အနေနဲ့မင်းတပ် CDF ကိုမလား CDF မင်းတပ်ကိုမလားတော့မှတခြားလို့ရချွတ်ရပြေးဖို့တော့တွန်းအားတစ်ခုဖြစ်ဖို့ပြီးတော့အဲ့လိုမျိုးတပ်ကြီးတွေများတဲ့အချိန်မှာနောက်ကနေတွန်းအားပေးတဲ့တပေါ်မျိုးလေးဖြစ်ဖို့ထောက်တာနံပါတ်၁ချက်ပေါ့နော်နံပါတ်၄ချိန်ကတော့တကယ်50ပြေးဖို့ရှိသလားဆိုတော့ရှိပါတယ်။ရှိတယ်ဆိုတော့ညာလည်းပဲကျွန်တော်တို့ကသူတို့ဒီအယောက်100 200 300ကြီးပြေးဝင်လာဖို့တော့ကျွန်တော်တို့စိတ်မကူမပြောလင်းဖို့ပေါ့နော်။လက်ရှိနေမှာလည်းဒီကြေညာချက်ကြောင့်ဝင်လာတဲ့လူတွေလို့တယောက်မှတော့မရှိသေးဘူးပေါ့
แต่แกจะวันละลูกชิ้นเลยจุนรู้กาจูจูผู้กุญิผู้อารมณ์มีวันนั้นสิเดนับแบบต้องว่าเช็คกันเราดีกันเราพี่ดูทักกูแต่ไม่จำไม่ได้ชิ้นเนี่ยลูรีโอ้สิ่งที่สิ่งนั้นเลยสิ่งใดโอ้แต่ตัวมาทบไม่สิแต่ยังไม่พิจารณาสิ่งใดวันนั้นอารมณ์มีลูรีกูพี่ดูมีแต่คันยูมาพี่ดูทักกูบาลาผู้ด้วยสวยจังเนี่ยแต่บอติงตัวเนี่ยแต่ผมยูเนี่ยอะไรเนี่ยไปจุนรู้อดีตสาวทุกชิดาบะมินทามิวมาสแคนชาทาร์เรสิตาเนี่ยเย็ดพ่อเวนิฮาสิกองสิพักกะยิขันเนสิกูเอ็นอามาเปเวทาราลาเนชีชิลานิบีพิเตอด้วยสิกองสิโกสิกุนิบีลูมะกุยเอ็นนูมิวสแคนกะสิกองสิตัตตาริกะเปียวจาบาระจมะขะมาบาชิอาราฟิยงจุกตีชิยาวอชิงตันดีซีกะเนตินเซตเปเกราผิดบาระ